အားလုံးမင်္ဂလာပါဒီကနေ့ကျွန်တော်အနေနဲ့မိတ်ဆွေတို့အတွက်အနားယူချိန်လေးမှာဗီဒီယိုအတိုလေးကြည့်ရှုအနားယူလို့ရအောင်ဇလန်းကောင်းအရှိတစ်ခုကိုအနှစ်ချုပ်မျှဝေပေးသွားမှာဖြစ်ပါတယ်ခေါင်းစဉ်ကိုပြန်ပြောင်းပြီးပေးထားတာလေးကတော့အနာဂတ်ကိုကြိုတင်ဟောပြောနိုင်သောကိန်းဂဏန်းများဆိုတာလေးပဲဖြစ်ပါတယ်ကဲစလိုက်ကြရအောင်တခါကကြောင်းတက်နေခဲ့တဲ့လူစင်တာဆိုတဲ့မိန်းကလေးတယောက်ရှိခဲ့တယ်သူ့ကိုကြည့်တဲ့အခါခက်ကြောင်ကြောင်ပုံစံလေးဖြစ်ပြီးတခုခုကိုအမြဲစိုးရိမ်နေတဲ့ပုံစံဖြစ်ပါတယ်တငယ်ချင်းတွေနဲ့လည်းစကားသိမ့်မပြောတဲ့သူတယောက်ဖြစ်တယ်ဒီနေ့တော့ကျောင်းမှာနောင်အနှစ်90ကြာရင်ဖွင့်ဖို့အတွက်အချိန်စုဘူးတစ်ခုစီစဉ်ခဲ့ကြတယ်အဲ့ဒီစုဘူးတဲ့ထည့်ဖို့အတွက်ကျောင်းသားတွေကိုနောင်အနှစ်90မှာဖြစ်လာမဲ့ပုံတွေကိုမိမိထင်မြင်သလိုတစ်ခုစီရေးဆွဲစေခဲ့တယ်တခြားသူတွေကပုံတွေကိုရေးဆွဲခဲ့ပေမဲ့လူစင်တာလေးကတော့စာမျက်နှာတစ်ခုအပြည့်ကိန်းဂဏန်းတွေကိုပဲထိုင်ရေးဆွဲနေခဲ့ပြီးအဲ့ဒီဟာလေးကိုပဲနောင်အနှစ်90မှာဖွင့်မဲ့အချိန်စုဘူးလေးထဲထည့်ခဲ့ပါတယ်ဟုတ်ကဲ့ပါအခုအနှစ်90ရောက်ရှိလို့လာပါပြီဒီအချိန်မှာတော့လူစင်တာဟာဆုံးပါသွားခဲ့ပြီမို့သူသမီးဒါယနာနဲ့မြေကလေးအဘီတို့ပဲရှိနေသည်ကိုမှတ်ထားပေးပါတစ်ဖက်မှာတော့အဓိကတယောက်ဆောင်မင်းသားနီကိုလ်နဲ့သူ့သားကေလက်တို့ရှိနေပါတယ်ကေလက်ဟာဆိုရင်ကလေးတယောက်သာဖြစ်နေပြီးဟိုးရင်နှစ်90ကျော်ကလူစင်တာတက်ခဲ့တဲ့ကျောင်းမှာကျောင်းတက်ခဲ့ပြီးယခုအချိန်ဟာဆိုရင်စူဘူးဖောက်တဲ့အချိန်ဖြစ်လို့ကေလက်အနေနဲ့လူစင်တာရေးခဲ့တဲ့နံပါတ်စာရွက်ကြီးကိုသာရရှိခဲ့ပြီးအင်ကိုယူခဲ့ပါတယ်နီကိုလ်ကတော့ဒီကားမှာယူပနက်ခါအကြောင်းသင်ပေးတဲ့Professor တယောက်ဖြစ်ပါတယ်။ဒီနေ့သူ့သားယူလာတဲ့နံပါတ်စာရွက်ကိုရေးတောက်ရင်းနဲ့သတိထားမိသွားခဲ့ပြီးရေးထားတဲ့နံပါတ်တွေနဲ့အပြင်လောကမှာဖြစ်ပျက်ခဲ့တဲ့အရာတွေရဲ့နေဆွဲနဲ့တည်ဆုံးခဲ့တဲ့အရေးအတွက်တွေကိုဖော်ပြရေးသားထားတယ်ဆိုတာကိုသိရှိသွားခဲ့ပါတယ်။ဒါအပြင်နီကိုလ်အပြင်သွားခဲ့ပြီးရင်တိုက်မှုတစ်ခုကြောင့်ရင်ကြောပိတ်ဆို့မှုဖြစ်နေတော့သူ့ကားမှာပြနေတဲ့တီနီယာကိုသတိထားမိရာနံပါတ်စာရွက်နဲ့တိုက်ကြည့်တဲ့အခါတီနီယာကိုအတိအကျဖော်ပြနေကြောင်းပုံမသိရှိသွားခဲ့ပြီးမကြာခင်မှာအဲ့ဒီနေရာမှာခရီးသည်လေးရင်ပြတ်ကျခဲ့ရာနံပါတ်စာရွက်မှာဖော်ပြခဲ့တဲ့အတိုင်းလူပေါင်း81ယောက်တည်ဆုံးခဲ့ပါတယ်ဆက်လက်ဖြစ်ပြမဲ့အကြောင်းအရာတွေကိုလုံလောက်တိကျဖော်ထုတ်မှုကိုလုပ်နိုင်ဖို့ရာလူစင်တာရဲ့သမီးဒါယနာကိုတွားရှာပြီးဖြစ်ပြမဲ့အကြောင်းအရာတွေကိုပြောပြပြီးအတူလက်ထွဲဖို့ကြိုးစားခဲ့ပေမဲ့အဆင်မပြေခဲ့ပါဘူး။ဒါနဲ့နောက်ထပ်အဖြစ်ဆိုးကြီးတစ်ခုကတော့မြေအောက်ယထာရှိတဲ့နေရာတီနီယာနဲ့အချိန်ကိုကြိုတင်သိနေပေမဲ့ကျဲတွေကိုအကြောင်းကြားခဲ့တော့လဲတားမြစ်ပိတ်ပင်ခြင်းမရှိလို့မြေအောက်ယထာကိုခီးတဲ့တွေဆက်လက်အသုံးပြုနေခဲ့ကြပါတယ်။နီကိုလန်စိုးရိမ်တကြီးနဲ့ပောက်ကွဲမှုဖြစ်နိုင်မယ်လို့မယုံသင်္ကာစရာတွေလိုက်ကြည့်နေရာလူတအူးကိုတွေ့ရှိခဲ့ပေမဲ့သူ့လက်ထဲမှာပောက်ကွဲစေနိုင်တဲ့အရာမရှိခဲ့ပါဘူး။ဒါနဲ့ပဲမကြခင်မှာဖြစ်ဆိုးကြီးစိုက်လို့လာခဲ့ပါတယ်အဲ့ဒါကတော့တစ်ဖက်ကယထာဟာလမ်းကြောင်းချိုးယွင်းမှုကြောင့်အရှိန်နဲ့ပြေးဝင်လာပြီးတစ်ဖက်ကယထာအပါဝင်ခီးတဲ့တွေအမြောက်များတိုက်မိခဲ့ပြီးတော်တော်များများသေဆုံးခဲ့ကြပါတယ်ဒီသတင်းကိုကြားတဲ့အခါဒါယနာဟာလည်းအဖြစ်ပြက်တွေကမှန်ကန်နေတဲ့ဆိုတာကိုလက်ခံပြီးနီကိုလ်နဲ့လက်တွဲခဲ့ကြပါတယ်ဒါပေမဲ့ဒါယနာအမေလူစင်တာကဒါယနာအောက်တိုဘာ19မှာတည်မဲ့အကြောင်းကိုလည်းပြောထားလို့ဒါယနာမှာအဲ့ဒီအတွက်အမြဲစိတ်ပူလောင်စိုးရိမ်နေခဲ့ကြောင်းနီကိုလ်ကိုပြောပြခဲ့ပါတယ်။ဒါကြောင့်အနာဂတ်ကိုကြိုတင်သိနေခြင်းဟာလည်းကောင်းတဲ့အရာတွေဖြစ်မယ်ဆိုရင်ဝမ်းမြောက်စရာဖြစ်ပေမဲ့ရှောင်လွဲလို့မရတဲ့ဆိုးတဲ့အကြောင်းအရာတွေဖြစ်မယ်ဆိုတာကိုကြိုသိနေခဲ့ရင်တော့အဲ့ဒီအရာတွေကိုကြိုတွေးပြီးစိုးရိမ်နေကြရမှာဖြစ်တာမို့အနာဂတ်ကိုကြိုသိခြင်းကလူကိုပင်ပန်းစိုးရိမ်မှုကိုပြည့်နဲ့စေနေတတ်ပါတယ်။နီကိုလ်ကလည်းဒီနံပါတ်တွေကိုသာအရင်ကသိရှိခဲ့ရင်ခီးသွားရင်ဟိုတယ်တစ်ခုမှာတဲခိုနေစဉ်ပြီးလောင်မှုတစ်ခုကြောင့်မိခိုးတွေနဲ့အသက်ရှူလမ်းကြောင်းအခက်အခဲဖြစ်ပြီးတည်ခဲ့ရတဲ့သူ့မိန်းမကိုကယ်တင်နိုင်ခဲ့မယ်လို့ဒါယနာကိုပြောပြခဲ့ပါတယ်အခုဒါယနာလာမယ့်အောက်တိုဘာ19မှာတည်မဲ့အကြောင်းကိုသိနေပြီဖြစ်တဲ့နီကိုလ်တယောက်ဒါယနာကိုကယ်တင်နိုင်မလားဆက်ကြည့်လိုက်ကြရအောင်ဒါယနာနဲ့နီကိုလ်ဟာတူတစုံတစ်ခုများရှာဖွေတွေ့ရှိနိုင်လေမလားဆိုပြီးတော့ဒါယနာရဲ့အမေနေခဲ့တဲ့အိမ်ဟောင်းစီကိုတွားခဲ့ကြတယ်အိမ်ထဲမှာလက်ရှာကြည့်ရင်းနဲ့ရုပ်ပုံတစ်ခုကိုတွေ့ကာနီကိုလ်ကအသိမ်းထားခဲ့တယ်ထပ်ပြီးသူ့အမေကွယ်လွန်ခဲ့တဲ့အခန်းထဲလိုက်ရှာကြည့်တဲ့အခါအနက်ရောင်အလုံးလေးတွေကိုတွေ့ခဲ့ပြန်တယ်ပြီးတော့ဂရင်အောက်ကိုလမ်းကြည့်ခဲ့တော့စာရီရေးချစ်ထားတာတွေ့ခဲ့ရပြန်တယ်အဲ့စာရီဟာလူတွေအားလုံးအတွက်ဆိုလိုထားတာကိုရေးထားတာမြင်တွေ့ခဲ့ရတော့နှစ်ယောက်စလုံးတုန်လှုပ်ခဲ့ကြတယ်နီကိုလ်နဲ့ဒါယနာအိမ်ထဲမှာရှိနေစဉ်သားနဲ့သမီးကေလက်နဲ့အဘီကိုအိမ်အပြင်ကားထဲမှာထားခဲ့တယ်အဲ့ဒီချိန်မှာကလေးနှစ်ယောက်စီအင်ဂျီနဲ့မျက်နှာဖြူဂျိုသားလိုနဲ့လူတွေရောက်လာပြီးသူတို့နှစ်ယောက်ကိုလိုက်ဖို့ခေါ်နေတယ်ဒါနဲ့ပဲကလေးနှစ်ယောက်ကြောက်လန့်ပြီးဟုန်းကောက်တီးလိုက်ရာ
နီကိုနဲ့ဒိုင်ယာနာအိမ်ထဲကအမြန်ထွက်လာခဲ့ပြီးကလေးနှစ်ယောက်စီလာတော့ခုနလူတွေလည်းပျောက်ချင်းမလားပျောက်သွားခဲ့ကြတယ်ဒါနဲ့ပဲသူတို့လည်းအိမ်ပြန်ခဲ့ကြတယ်နောက်နေ့ရောက်တော့လူစင်တာအိမ်ကယူလာခဲ့တဲ့ပုံမှာအလဲဖက်အထက်ဘက်မှာရှိနေတဲ့ပုံကနေမင်းကြီးဖြစ်ချောင်းကိုအဘီကပုံဆွဲပြီးနီကိုကိုပြခဲ့တယ်။ဒါနဲ့သူ့ရုပ်စီအပြေးသွားပြီးစစ်ဆေးမှုတွေပြုလုပ်ခဲ့ရာပြင်းထန်တဲ့နေမင်းကြီးရဲ့မိများဖျားထွက်မှုကြောင့်ကဘာကြီးကလူသားများတေးကြရတော့မိဆိုတာကိုသဘောပေါက်သွားခဲ့ကြတယ်။ဒီလိုနဲ့ပဲနီကိုကဒီလိုကြိုတင်ဖြစ်မဲ့အရာတွေကိုမကာကွယ်နိုင်ဘဲနဲ့ဘာလို့ဒီလိုကြိုတင်သိခွင့်ရခဲ့တာလဲဆိုတာကိုနေမင်းကြီးကိုကြည့်ပြီးပြောဆိုနေခဲ့တယ်။ဒါကိုကြားသွားတဲ့ဒိုင်ယာနာကနေမင်းကြီးရဲ့ပြင်းအားကြီးတဲ့မီးတွေကိုကာကွယ်နိုင်ဖို့ငငယ်ကဆော့ခဲ့တဲ့လိုင်ကူထဲမှာတွားပုံပြီးအကာကွယ်ယူဖို့ရာနီကိုစီပြောခဲ့တယ်။အဲ့ဒါနဲ့ပဲသူတို့တွေပစ္စည်းတွေစတင်သိမ်းဆည်းကလိုင်ကူစီတွားဖို့လုပ်ခဲ့ကြပါတယ်။လိုင်ကူစီမတွားမီနီကိုကသူ့အဖေနဲ့အမေကိုလည်းနေမင်းကြီးမိများဖျားထွက်မှုကိုကာကွယ်ဖို့မြေအောက်ခန်းတွေမှာပုံနေဖို့ရာအကြံပြုပေမဲ့တဘာဝတရားနဲ့တရားမဲ့အချိန်ကိုမလွန်ဆန်နိုင်ဘူးဆိုတာကိုလက်ခံတဲ့သူ့မိဘတွေကတော့နီကိုရဲ့အကြံပြုမှုကိုလက်မခံခဲ့ပါဘူး။ဒါနဲ့ပဲနီကိုကလည်းအိမ်ကနေထွက်ဖို့သူ့ရဲ့သားကေလက်ကိုတွားခေါ်တဲ့အချိန်သူ့သားလည်းလူစင်တာလိုပဲနံပါတ်တွေရှောက်ချစ်ပြီးရေးနေတာတွေကိုတွေ့တဲ့အခါအတင်းစာရွက်ကိုဆွဲယူပေမဲ့ရေးတာမပြီးသေးလို့ခုံမာလက်သေးနဲ့ကောက်ချစ်နေခဲ့ပြန်တယ်ဒီချိန်မှာပဲအရင်ကလူစင်တာရဲ့ဆီယာမကလူစင်တာကိုကျောင်းရဲ့အောက်ကအခန်းတစ်ခုရဲ့တကားမှာလက်နဲ့ချစ်ပြီးကနန်းတွေရေးနေတာကိုသတိရပြီးအဲ့ဒီကိန်းကနန်းတွေဟာနီကိုစီမှာရှိတဲ့စာရွက်မှာကျန်နေသေးတဲ့ကိန်းကနန်းတွေရဲ့အဆက်ဖြစ်ပြီးနေအောင်ပြင်းအားကိုရှောင်ကွင်းနိုင်မဲ့ဒီနေရာဖြစ်နိုင်မဲ့ဆိုတာကိုယုံကြည်ခဲ့တယ်။အဲ့ဒါနဲ့ပဲလိုင်ကိုစီမသွားတော့ပဲကျောင်းကိုပြေးပြီးလူစင်တာရေးခဲ့တဲ့တကားကိုသွားရှာပြီးဆေးအသစ်ပြန်တုပ်ထားတဲ့တကားကိုအိမ်တယ်လာပြီးဆေးတွေချစ်ထုတ်ကနံပါတ်ကိုဖော်ထုတ်ဖို့ကြိုးစားခဲ့တယ်။နေ့ဖက်ဆိုရင်အောက်တိုဘာ19ရောက်ပြီမို့ဒိုင်ယာနာကညမနက်ခင်အမြန်လိုင်ကိုစီသွားဖို့နီကိုကိုမဆောင်တော့ပဲသူ့ကလေးတွေနဲ့ခရီးစားထွက်ခဲ့တယ်။အဲ့ဒါနဲ့ပဲစီဆိုင်တစ်ခုမှာဝင်နေချိန် TV ကနေနေမင်းစီကမိတော်များဖျာထွက်မှုကိုအစိုးရကအရေးပေါ်ကြေညာချက်တွေတွေ့တော့ခဏကြည့်နေတော့ကလေးနှစ်ယောက်ကိုခုနမျက်နှာဖြူနဲ့လူတွေကခေါ်သွားတယ်လူတွေအားလုံးလည်းမနှက်ဖြန်အတွက်ပြာရခတ်နေကြပြီဒါနဲ့ပဲဒိုင်ယာနာကကလေးတွေကိုခေါ်သွားတဲ့ကားနောက်ကိုလိုက်ခဲ့ရလမ်းမှာအက်ဆီဒန့်ဖြစ်ခဲ့တယ်ညအချိန်နဲ့လာပြီးနီကိုလည်းဒိုင်ယာနာအက်ဆီဒန့်ဖြစ်တဲ့နေရာကိုရောက်တဲ့အခါမှာဒိုင်ယာနာတည်ဆုံးခဲ့တဲ့အချိန်ဟာည12နာရီကျော်နောက်နေ့19ရက်နေ့အတိအကျဖြစ်နေခဲ့တယ်ဒီလိုနဲ့ပဲနီကိုလည်းသူ့ရဲ့နောက်ဆုံးနံပါတ်ဖော်ထုတ်ချက်အရလူစင်တာနေခဲ့တဲ့အိမ်အိုကြီးကိုလုံခြုံတဲ့နေရာဖြစ်တယ်လို့ယူဆခဲ့ပြီးတွားခဲ့ရာအိမ်ဘေးမှာကားတွားရာလမ်းအသစ်ကိုတွေးခဲ့လို့ဆက်ပြီးတော့လိုက်ကြည့်ခဲ့ရာကလေးနှစ်ယောက်ကိုမျက်နှာဖြူအင်ဂျင်နဲ့လူတွေနဲ့အတူတူလုံလုံခြုံခြုံရှိနေတာကိုတွေးခဲ့တယ်ဒါနဲ့ပဲကလေးနှစ်ယောက်ကသူတို့နဲ့လိုက်သွားရမယ်ဆိုတာကိုနီကိုကိုပြောတော့လက်မခံပေမဲ့အဲ့လူတွေကနီကိုကိုနားလဲအခွင့်ပေးလိုက်တဲ့အခါမှာကလေးတွေအတွက်လုံခြုံမဲ့နေရာဖြစ်တယ်ဆိုတာကိုနီကိုလည်းသဘောပေါက်သွားလို့သူတို့နဲ့တွားခွင့်ပေးလိုက်တယ်အဲ့ဒီချိန်မှာအဲ့ဒီလူတွေဟာနှစ်သားတွေလိုဂျိုသားတွေလိုဖြစ်ပြီးရင်ပြန်ကြီးတစ်ခုနဲ့ကဘာကြီးစီကနေထွက်သွားခဲ့ကြတယ်ဒါနဲ့ပဲမိုးလင်းတော့နီကိုလည်းအနာဂတ်ဖြစ်မဲ့အရာတွေနဲ့တေချင်းတရားကနေဘယ်လိုမှမလွတ်မြောက်နိုင်တာသဘောပေါက်သွားပြီးသူမိဘနဲ့ညီမစီမှာပြန်သွားခဲ့ပါတယ်နေမင်းကြီးရဲ့ပြင်းအားမြင့်မိတောက်ကျဆင်းလာမှုကြောင့်ဟော့ကင်းအတိုင်းအားလုံးပျက်စီးခဲ့ကြရပါတယ်ဟုတ်ကဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲဇာတ်ကားတစ်ခုလုံးကိုချိန်ကြာကြည့်စရာမလိုပဲစိတ်ဝင်စားစရာကောင်းတဲ့ Nicolas Cage ရဲ့ဇာတ်ကားလေးကို movie recap ပုံစံလေးနဲ့မိတ်ဆွေတို့အနားယူရင်ကြည့်ရှုလို့ရအောင်တိုးချုပ်အနေနဲ့မျှဝေပေးလိုက်ခြင်းဖြစ်ပါတယ်တခြားတငယ်ချင်းတွေကိုလည်း like and share လုပ်ချင်ဖြစ်ဝေမျှဖို့ရအားပေးချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်